အားလုံးပဲမင်္ဂလာပါ။မြန်ခရစ်တော်ရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။စွန်ပစ်တန်းငွေတွင်လည်းဘေဘွိုင်းမိုင်းတော်မြေအာဂျင်တီးနားနိုင်ငံရဲ့သတင်းနဲ့အတူအမာဂန်ပရိသတ်တွေခရစ်တိုဘရူရီနဲ့တွေ့ဆုံသွားမဲ့ထရန့်ရဲ့သတင်းတွေကိုတင်ဆက်ပေးသွားချင်ပါလိမ့်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါရယ်ခင်ဗျာ။ပထမတစ်ပုဒ်အနေနဲ့စွန်ပစ်တန်းငွေတွင်လည်းဘေဘွိုင်းမိုင်းတော်မြေအာဂျင်တီးနားနိုင်ငံရဲ့သတင်းကိုတင်ဆက်ပေးချင်ပါလိမ့်။အာဂျင်တီးနားအစိုးရပိုင်ကမ္ပဏီတစ်ခုဖြစ်တဲ့ YPF Lux ဟာဘေကွိုင်းမိုင်းနီလုပ်ဖို့အတွက် GDA နဲ့ပူးပေါင်းကြောင်းကြေညာလိုက်ပါတယ်။လောင်စာတီထုတ်ကုန်တွေကနေထွက်လာတဲ့တန်းငွေတွေကိုလက်ဆက်ဆွဲအဖြစ်အသွင်ပြောင်းပြီးဘေကွိုင်းမိုင်းနီလုပ်ဖို့အတွက်ဘေကွိုင်းမိုင်းနီ Facility တစ်ခုလည်းဖန်တီးထားပြီးဖြစ်တယ်လို့7 MW အထိထုတ်ပေးနိုင်ပါတယ်။7 MW အပြင် 1 MW ကိုလည်းအပိုစားအဖြစ်စီစဉ်ထားပြီးဒီဆွဲရင်ပမာဏကဘေကွိုင်းမိုင်းနီရစ်ပါ1200ကိုဆွဲရင်အလုံးလောက်ပေးနိုင်မှာပါ။လောင်စာဆီ3ဆက်တွေကနေထွက်လာတဲ့စွန့်ပစ်တန်းဝေးတွေဟာလေတုတွေကိုရောက်သွားတဲ့အခါလေတုညဉ့်ညံမှုတွေဖြစ်စေနိုင်ပေမဲ့ဒီတန်းဝေးတွေကနေဆွဲရင်ပြန်ထုတ်ပြီးဘေကွိုင်းမိုင်းနီလုပ်တဲ့အခါမှာတော့လေတုမညဉ့်ညံတော့တဲ့အပြင်ဘေကွိုင်းမိုင်းနီကလည်းတဘာဝပဝင်းချက်ကိုထိခိုက်စေတယ်ဆိုရင်ဝေဘန်တန်တွေကိုလည်းတိတ်သွားစေနိုင်ပြီးတစ်ချက်ခုတ်၃လေးချက်အထိပြတ်သွားတာပါပဲ။အာဂျင်တီးနားဟာသမရသစ်ဂျေဗီယာမယ်လီလက်ထက်မှာခရစ်တိုနဲ့ပတ်သက်တဲ့လှုပ်ဆောင်ချက်သတင်းတွေအတော်တွင့်နေရပြီးခရစ်တိုအင်ဒပ်စထရီဘက်မှလည်းအတော်လေးခြေစက်လာနေပါတယ်။ဆက်လက်ပြီးတော့အမာဂန်ပရိသတ်တွေခရစ်တိုဘရူရီနဲ့တွဲဆောင်သွားမဲ့ထရန့်ရဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။အပြာမဲ့တူဖြစ်တဲ့ရှောင်းမီတန်ရဲ့အကျွတ်ဝေပေးချေရမယ့်CYA စာရွက်စာတမ်းတွေအတူလုံမှုနဲ့ပတ်သက်ပြီးတရားရုံးချင်းကိုစောင့်ဆိုင်းနေခြင်းအတွင်းမှာဒေါ်နယ်ထရန့်ဟာသူ့ရဲ့အမာဂန်ပရိသတ်တွေကိုမိုင်လာကိုကသူ့ရဲ့ကိုယ်ပိုင်ဆိုင်မှာလက်ကမ်းတွေ့ဆုံသွားဖို့ရှိနေပါတယ်။ထရန့်ရဲ့ Measure NFT တွေတဲက $4,653 ပို့ NFT ဝယ်ယူထားသူတိုင်းကထရန့်ရဲ့ညစာစာခွင့်ရမှာဖြစ်တယ်လို့အခြား Crypto Brewery နဲ့လည်းတွေ့ဆုံသွားဖို့ရှိနေပါတယ်။ဒေါ်နယ်ထရန့်ဟာဘေကွိုင်းအခုလောက်နာမည်မကြီးလာခင်တခိတခါတုန်းကတော့ဘေကွိုင်းဟာစကမ်မာဆိုပြီးတော့ခါခါတူတူဖြစ်ခဲ့ပေမဲ့အခုအချိန်မှာ NFT collection တွေကနေလဲဝင်ငွေရှာနေသလိုရွေးကောက်ပွဲအတွက်လဲ crypto community စီက merit ကိုတည့်ယူဖို့ကြိုးစားနေပါပြီ။တကယ်လို့2024ရွေးကောက်ပွဲမှာသူသာအနိုင်ရခဲ့ရင် crypto industry အတွက်အဟံအသာမှန်သမျှကိုရှင်းပေးမှာဖြစ်တယ်လို့အတိအမှန်အပြည့်အဝပြုမှာဖြစ်ကြောင်းဆိုထားပြီးဘိုင်ဒန်အစိုးရအနေနဲ့ခရစ်တိုဆိုရာဘာမှန်းတောင်မသိကြောင်းဝေဖန်ထားပါသေးတယ်။ဒေါ်နယ်ထရန့်ဟာယူယူမိုက်မိုက်လုပ်ရတဲ့အတွက်နာမည်ပြတ်သွားခဲ့ပေမဲ့ဒီယူယူမိုက်မိုက်ဒစထိုးတစားကန်လုပ်ရတဲ့ကပဲထရန့်ကိုထရန့်ဖြစ်နေစေတာလို့ဆိုရမှာပါပဲ။2024ရွေးကောက်ပွဲမှာလည်းထရန့်ပြန်အနိုင်ရဖို့အတွက်ကိုရေပန်းစားနေပြီးလူမျိုးကြီးဝါတွေထရန့်နိုင်သွားခဲ့ရင်အခြားကိစ္စတွေထက်မြမအရေးမှာတော့US ဘက်ကလာတဲ့အထောက်အကူမရှိသလောက်ကိုနည်းသွားနိုင်ပါတယ်။ဟုတ်ကဲ့ပါ။ဒါကတော့မြန်ခရစ်တော်ရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။အဲဒီလိုမှခရစ်တိုကာရန်စီဝယ်ရောက်လို့ Binance account တစ်ခုမရှိသေးဘူးဆိုရင် 20% fee discount ရတဲ့အခုကုတ်ကုတ်အထုပ်ပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်မိကြတဲ့သောတာရှင်များအားလုံး trade တိုင်းမြတ်ကြပါစေခင်ဗျာ။